အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ iPhone မှာလူတွေသိမသိသေးပဲနဲ့ကျွန်တော်တို့အရန်မိုက်တဲ့လှုပ်ဆောင်ချက်တစ်ချက်ကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီလှုပ်ဆောင်ချက်လေးကိုအခုကျွန်တော်ဗီဒီယိုလေးနဲ့အတူကြည့်ပေးပါလို့ကျွန်တော်တို့ရန်ကုန် Insight Channel က Facebook နဲ့ပညာဆိုင်ရာ tutorial ဗီဒီယိုလေးတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဘယ်လိုမျိုးဗီဒီယိုလေးလဲဆိုကျွန်တော်တို့ Facebook မှာကျွန်တော်တို့ follower တသန်းပေါ်အောင်အားမတွင်လုပ်တဲ့ဗီဒီယိုမျိုးတွေပြီးတော့ကျွန်တော်တို့ like များအောင်လုပ်တဲ့ဗီဒီယိုတွေပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်က Wi-Fi password ကိုကျွန်တော်တို့အလွယ်တကူသိယူပြီးတော့သုံးလို့ရတဲ့ဗီဒီယိုနည်းတွေအပြင်ကျွန်တော်တို့ဗီဒီယိုပေါင်းရာကျော်ကျွန်တော်တို့ကြည့်ရှုနိုင်ပါတယ်ဟုတ်ပြီကျွန်တော်ဗီဒီယိုလေးကိုကျွန်တော်တို့နေ့စဉ်ကြည့်ရှုဖို့အတွက်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တစ်ချက်ပြပါမယ်ကျွန်တော်ဗီဒီယိုကိုကြည့်အားလုံးပဲဗီဒီယိုတစ်ခုမှာကျွန်တော်အောက်မှာကျွန်တော်တို့subscribe ဆိုတဲ့အနီရောင် button လေးရှိပါတယ်ဒီကောင်လေးဖြစ်ပါတယ်အဲကောင်လေးကိုကျွန်တော်တို့နှိပ်ပေးပါတကယ်လို့မနှိပ်ရသေးဘူးဆိုရင်ကျွန်တော်တို့ပရိသတ်ကြီးကျွန်တော်တောင်းဆိုပါတယ်နှိပ်ပေးပါဟုတ်ပြီနှိပ်ပေးပြီးသွားရင်ကျွန်တော်တို့ဒါဆိုကျွန်တော် channel ကို subscribe လုပ်ပြီးသွားပါပြီကျွန်တော် channel ရဲ့ဗီဒီယိုတွေမြင်ရတော့ပါမယ်ဟုတ်ပြီကျွန်တော် channel ရဲ့ဗီဒီယိုအကုန်လုံးတင်သမျှကိုကျွန်တော်မလွတ်သွားရင်အောင်ကျွန်တော်တို့ဒီဘက်ကခေါင်းလုံးလေးပုံစံလေးရှိပါတယ်အဲခေါင်းလုံးပုံစံလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်အပေါ်ဆုံးမှာ all ဆိုတဲ့ဟာလေးရှိပါတယ်ခင်ဗျအဲ all ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒါဆိုရင်တော့အားလုံးပြည့်စုံသွားပါပြီခင်ဗျကျွန်တော် channel လေးကိုအားပေးခြင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ iPhone ရဲ့အရန်မိုက်တဲ့လုံဆောင်ချက်တစ်ခုဆိုတော့ကျွန်တော်တို့ဖုန်းကိုကျွန်တော်တို့ဒီအနောက်ကကျွန်တော် back ကိုတော့နှစ်ချက်ခောက်လိုက်ရုံနဲ့ကျွန်တော်တို့ screenshot သူ့လိုရိုက်ပေးတဲ့ဒီလန်ကိုကျွန်တော်အခုပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်တို့ပထမဆုံးကျွန်တော် setting ကိုသွားပြီပါခုကျွန်တော် setting နဲ့ကိုရောက်သွားရင်ကျွန်တော်ဒီကိုဒီ accessibility ပေါ့ဒီမှာဒီကောင်လေးပေါ့ဒီကောင်လေးကိုနှိပ်လိုက်ပါဟုတ်ပြီကျွန်တော် accessibility ကိုနှိပ်ပြီးသွားရင်ကျွန်တော်မှာ touch ဆိုတာလေးရှိရမယ် touch အဲ့ဒါကိုနှိပ်ပါ touch ဆိုတာလေးနှိပ်ပြီးကျွန်တော်အောက်ဆုံးကိုဆင်းပြီးပါခင်ဗျအောက်ဆုံးမှာကျွန်တော် back tag ဆိုတာရှိရမယ်ဒီကောင်လေးပေါ့ back tag ဆိုတဲ့ဟာလေးဒီကောင်လေးကိုနှိပ်ပြီးပါပြီးရင်ကျွန်တော်မှာ double tag ဆိုတာရှိရမယ်ကျွန်တော် double tag ရဲ့ triple tag ဆိုတာရှိတယ် double tag ဆိုတော့ကျွန်တော်နှစ်ချက်တောင်းဖို့နှစ်ချက်နှိပ်တာပေါ့ triple ကတော့3ပါပေါ့တင်းနဲ့3ပေါ့ကျွန်တော် double tag ကိုကျွန်တော်ချက်ပြလိုက်မယ် double tag လေးကိုကျွန်တော်နှိပ်လိုက်မယ်ဟုတ်ပြီနှိပ်ပြီးသွားရင်ကျွန်တော်ဒီအောက်မှာပေါ့ကျွန်တော်တို့ဒီမှာတိုက်တာယူလို့ရပါတယ်ကျွန်တော်ကတော့အခု screenshot တိုက်တာကိုယူမယ်အတွက် screenshot ကိုကျွန်တော်အခုယူမှာပါတခြား volume down လာတော့ volume up တာတော့ပေါ့ mute လုပ်တာတော့ပေါ့လေရှိတယ်ကျွန်တော် screenshot ကိုယူလိုက်မယ်နှိပ်လိုက်ပြီး screenshot မှာအမှန်လေးချက်သွားပြီပြီးရင်ကျွန်တော်တို့ back ဆိုတဲ့ back tag ဆိုတဲ့ဟာလေးကိုနှိပ်ပေးမယ်ဟုတ်ပြီဒီမှာ screenshot ဆိုတာလေးကျွန်တော်တွေ့ဟုတ်ပြီကျွန်တော်အပြင်ပြန်ထွက်လိုက်မယ် dash နဲ့ပြန်ထွက်လိုက်မယ်ဟုတ်ပြီကျွန်တော်ဒီညလေးကျွန်တော်အခုအနောက်ကိုကျွန်တော်နှစ်ချက်နှိပ်လိုက်မယ်ငါဒီမှာ screenshot လေးဖြစ်သွားပြီ screenshot ဖြစ်သွားပါပြီဟုတ်ကဲ့ဒါအရင်မိုက်တဲ့နည်းလေးဖြစ်ပါတယ်ဒါ iPhone ရဲ့လူသိမ့်မသိသေးတဲ့နည်းလေးတစ်ခုဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးသိချင်တာများကိုလည်းကျွန်တော်ဒီဗီဒီယိုအောက်က comment box မှာရေးထားလို့ရပါတယ်ခင်ဗျဗီဒီယိုလေးနဲ့ပတ်သက်ပြီးအသုံးဝင်ခဲ့ရင်လည်းအသုံးဝင်ခဲ့ပြီးတော့အဆင်ပြေခဲ့ကြအောင် comment အောက်မှာရေးပေးကြပါဦးလို့ကျွန်တော်တောင်းဆိုပြသည်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့